channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ဘောလုံးစားပွဲတင်ပြအားလုံးပဲမင်္ဂလာပါဗျာကျွန်တော်ညီကိုနူကတော့ဒီတနင်္လာမှာရှင်ပိုင်ကလာမဲ့ပရီးမီးယားလိပွဲစဉ်၃ပွဲကြောင်းဆွေးနွေးတုံ့တက်ပေးသွားမှာဖြစ်ပါတယ်မင်္ဂလာပါကိုယ်မင်္ဂလာပါဟုတ်ကဲ့ဒါဒီတနင်္လာနေ့မှာတော့ပရီးမီးယားလိပွဲစဉ်၃ပွဲရှိတယ်ဒီပထမဦးတော့8နိုင်ပွဲ2ပွဲပေါ့နော်ဒီ8နိုင်ပွဲမှာပါတာဘရန်ဖို့နဲ့လက်စာပေါ့နော်ဒီပွဲကြောင်းလေးပထမဦးတော့တုံ့တက်ပေးပါဦးဟုတ်ပါဘောဒီညတော့ပရီးမီးယားလိပွဲစဉ်၉ရက်ပွဲစဉ်၃ပွဲပေါ့နော်ပွဲစဉ်၃ပွဲမှာတကယ်ပွဲကြီးပွဲကောင်းလည်းပါတယ်အရှိန်2ပွဲ8နိုင်ပွဲမှာကစားမဲ့2ပွဲရတယ်ခြေစွမ်းညသိမ့်မကွာတဲ့အသေးနဲ့ဆိုတော့ဒီပွဲစားခတ်တယ်စေဝင်လာဖို့လည်းကောင်းတယ်ပေါ့နော်ပရမာတော့ဒီ Brentford နဲ့ Leicester ပရမာတော့ဒီ Brentford ကြောင့်ပြောရမှာဆိုတော့ Brentford ကသူတို့ရဲ့အသင်းသမားတစ်ယောက်ပရမာတော့အချိန်ဖြစ်ဒီရာဒီမှာ Premier League ကိုတက်တက်ပြီးကစားကုန်ရနေတယ်ကစားကုန်ရတဲ့အချိန်မှာပဲသူတို့ကလုံးဝထူးသောအားလုံးအပြည့်နေပေါ့နော်ထူးသောအားလုံးအပြည့်စုစည်းညီမှုအပြည့်နဲ့ကစားနေတာခုလိုသာဖပီးစရာရဲ့အလဲလဲပေါ့နော်အလဲလဲတော့ပိုင်းမှောင်မှာထိတ်ဆုံး 1-0 ဝင်နေပေါ့နော်ဖပီးစရာစင်ကုန်နေမှာခုလိုသာရက်တိနေတယ်ရက်လက်ပိုင်းကလည်းတိတ်မဆိုးဘူးနောက်ဆုံးတဲ့ပွဲမှာခုလိုအင်ကွင်းပွဲပေါ့နော်အင်ကွင်းမှာဒီ Chelsea ကိုဘုမရှိနေရှုံးနေကြရဆိုပေမဲ့တပ်ပတ်ဘုဒ္ဓမမန်ဒီပေါ့နော်မန်ဒီအရန်ကောင်းလို့ဆိုတော့သူတို့ကခြေပါဝိုးတွေများလာပေါ့နော်ပြောမှဆိုတော့ခြေစပန်းကချက်စီကိုကောင်းကောင်းရှင်ကစားနိုင်ခဲ့တယ်ဒီတပ်ပတ်ဘုဒ္ဓမမန်ဒီလက်ဆက်ကတော့သူတို့ကအရှုံးနဲ့ရင်ဆိုင်ခဲ့ရတာပေါ့ဟုတ်တယ်အဲ့ဘွဲမတိုင်ခင်မှာလည်းသူတို့ကဒီလီဗာပူးလိုတင်းမျိုးလည်းဒီတည်ကစားနိုင်ခဲ့တယ်ဟုတ်တယ်အဲ့တော့ဒီပွဲမှာလည်းလက်စတာကိုသူတို့ကဒီအပြတ်နဲ့ကစားနိုင်မှာတည်ကြတယ်လက်စတာကတော့ဒီနောက်ပိုင်းမှာပေါ့နော်ဒီနောက်ပိုင်းဆိုတော့ပြီးခဲ့တဲ့ရက်သတ္တပတ်ပေါ့နော်ပြီးခဲ့တဲ့ရက်သတ္တပတ်မှာသူတို့ရဲ့အကောင်းဆုံးပုံစံကိုပြန်ရလာခဲ့တယ်အဲပြီးခဲ့တဲ့ဒီယူရိုပါလိမှာဆိုရင်လည်းသူတို့ကအဝေးဝင်းမှာပေါ့နော်သွားပြီး၄-၃ဝန်းနဲ့နိုင်ခဲ့တယ်ဒီမှာတိုက်ဆက်မှုဒါက2တဲ့၄-၃ဟုတ်တယ်အဲပြီးခဲ့တဲ့ပရီးမီးယားလိဂ်ပွဲစဉ်တော့လည်းသူတို့9ပွဲပြန်ရရတယ်ပေါ့နော်အဲ့တော့သူတို့ကလည်းစိတ်သက်သာကြောင့်အပြည့်နဲ့ကစားလာမှတည်ကြတယ်ဘရန်ဖူးကလည်းအင်ရှင်ပရိသတ်အားနဲ့ကစားလာမှဆိုတော့ဒီပွဲကလည်းလုံးဝကိုကြည့်ကောင်းလာမှတည်ကြပါတယ်ဟုတ်တယ်ပေါ့ဘရန်ဖူးကတော့ကျွန်တော်တော်တော်လေးကြိုက်တယ်ပေါ့ဘာလို့ဆိုချက်စီနဲ့ပွဲမှာသူ့အနေနဲ့ခြေစွမ်းတော်တော်လေးကောင်းလာဒီလက်စွမ်းမန်ဒီရဲ့လက်စွမ်းကလည်းအိုင်းမီးယားမှာတော်တော်လေးကောင်းနေလို့လာတာသူတို့ဒီအတက်ဒီဖိုးတန်တေးတမမရတာပေါ့နော်ဒီဘရန်ဖူးရဲ့ခြေစွမ်းကြည့်ပါကြည့်ရမယ်ဆိုတော့ရှော့ကိုကောင်းလာတာအာဆင်နယ်ကိုအနိုင်ဒီလီဗာပူးကိုတည်ရည်ဒီချက်စီနဲ့ပွဲမှာတော့မှာဒါတည်ရည်ရနိုင်မဲ့ chance အများကြီးရခဲ့တယ်အဲ့တော့ကြောင့်တော့ပြီးတော့သူတို့ရဲ့ဒီအိမ်ဝင်ပြိတဲ့တော့အင်ဝင်ပေးတဲ့အားပေးမှုကလည်းတော်တော်လေးကောင်းတယ်မဟုတ်လားအဲ့တော့ကြောင့်လေအသင်းရဲ့ရလက်ပိုင်းကကောင်းနေတာလို့တော့ကျွန်တော်ကတော့မြင်တယ်ဒါပြင်လက်စာလည်းသူ့အနေနဲ့ခြေသွမ်းနည်းနည်းပြန်တက်လာတော့ဒီဘက်မှာလည်းယုံကြည်မှုအပြည့်ရှိနေမှာကျင်းသေးတယ်ဒါမဲ့တစ်ချက်ရှိတာဘရန်ဖို့အင်ဝင်သွားကစားရတဲ့အသင်းနေအနေနဲ့မလွယ်တာတော့ဒါတော်တော်လေးတော့ဒီသတိထားရမယ့်ချက်ပေါ့နော်ဘာလို့ဆိုတော့ဘရန်ဖို့ကအင်ဝင်ဆိုလို့ရှိရင်တော်တော်လေးကောင်းတယ်ဆိုတော့လက်စာအနေနဲ့လည်းသတိကြီးကြီးထားပြီးကစားတော့မှလာအဆင်ပြေနိုင်မယ့်အနေထားလို့ကျွန်တော်ကတော့မြင်တယ်ဟုတ်ကဲ့အဲလက်ဆာကပြီးခဲ့တဲ့ဗိုလ်တော်မူနီယာပေါ့နော်ယူရိုပါလိဝင်မှုပဲကစားခဲ့ရတယ်။အဲ့ဒီဘက်မှာအဓိကလက်ဆက်မူဖာရီကိုတော့အနာပေးခဲ့တယ်။ဒါပေမဲ့ဒီမက်ဒီဆင်လို့အီခီယာနာချိုလို့ပါလို့ပေါ့နော်ဒီတိုင်လီမန်ဆိုပါလို့ထုတ်သွင်းလဲဆိုတော့နည်းနည်းပါတော့ပွဲပန်းနေနိုင်တယ်။ဘရန်ဖို့ကတော့ဂျာလမှာတပတ်လုံးအပြည့်ဝလာထားပြီးတော့ဒီဘက်တော့ကိုအင်ပြစ်အားပြီးပေါ့နော်ပြင်ဆင်ခွင့်ရထားတယ်။ဒီဘက်နဲ့ပတ်သက်တဲ့ကြီးနေထားအောင်သုံးသပ်မှာဆိုတော့ဘရန်ဖို့ကလည်းအကျော်ပေးထားတယ်ပေါ့နော်။ဘရန်ဖို့ကဘုလခွနဲ့တည်း level 10ကနေပြီးအခုလိုတဲ့ level 20ပေါ့နော်ပြားနေဆဲဖြစ်လာပါတယ်။ကိုပေါင်းကြတော့နှုတ်90လေးပဲနှုတ်100အထိကိုကြီးနေရတက်လာတာပေါ့နော်ဒါကလည်းဒီ brand ဘောကနောက်ဆုံးကစားခဲ့တဲ့ပွဲမှာဘောကကစားရတာမှန်တယ်ဒါပေမဲ့ဒီတိုက်ဆက်ကအကောင်းနေသေးပဲပေါ့တိုက်ဆက်ကကောင်းတယ်ဒီအခုကြီးလည်းဖန်ပြီးနိုင်ခဲ့တယ်လက်စတာကလည်းဒီပြီးခဲ့တဲ့နောက်ဆုံးကစားခဲ့တဲ့ Premier League ပွဲပေါ့နော် United ကို၄ဂိုးထိအောင်သွင်းနိုင်ခဲ့တယ်ဆိုတော့တိုက်ဆက်ကတော့ပြောစရာမလိုဘူးပေါ့နော်အဲ့တော့ဒီဘက်မှာဘိုးဘုံကြီးတွေကဝင်ရိုးတစင်တက်လာတဲ့အထိကိုကြီးတွေတက်လာတယ်ကြီးတက်လာတယ်လည်းဒါကတက်တင်တက်လိုက်တဲ့ကြီးပြောင်းနေမှုပေါ့နော်အခုတော့ဒီဘက်မှာဘော်ရီလက်ဆိုင်တော့ဘိုးပေါ်ပေါ့နော်ဘိုးပေါ်ပို့ပြီးတော့တော့ကြမိပါတယ်ဟုတ်တယ်ဘိုးဒီပွဲနေတာကတော့ဘိုးပေါ်နဲ့ဘွဲလိုပဲမြင်မိပါတယ်နောက်တစ်ခွန်းနိုင်ပွဲပေါ့နော်ဒီပွဲကလည်းဒါတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ခွန်ဆန်းနဲ့တော်တင်ရမလို့တန်တန်ဒါပဲဒီဘွဲကြောင့်လည်းတုံ့တက်ပေးပါအောင်ဟုတ်ပါဘာနှစ်သိန်းစလုံးကတော့ဒီရာဒီမှာပုံမှန်ချင်းနဲ့ပြန်ရနေတာပေါ့နော်ပုံမှန်ချင်းနဲ့ပြန်ရနေတဲ့တော်တော်များဆိုရင်လည်းပရီးမီးယားလိအခွင့်3ပွဲဆက်လို့1-0ကိုနိုင်ပြီးတော့ရလက်ပြန်ဆိုးရတယ်ဒါပေမဲ့အခုနောက်ဘက်မှာပြန်ပြီးတော့နိုင်ပွဲတွေပြန်ရလာတယ်နောက်ဆုံးကစားတဲ့ပွဲမှာဆိုရင်လည်းသူတို့ကဒီပရီးမီးယားလိပေါ့နော်ပရီးမီးယားလိမှာဆိုရင်လည်းသူတို့ကဒီအဝေးဘက်မှာနျူကာဆယ်ကို3-2ကိုနိုင်တယ်ပြီးခဲ့တဲ့ဂျာရဲ့ချက်တာပရီးမီးယားပွဲတော်ကတော့သူတို့ကဗီတက်စီပေါ့နော်နယ်သာလန်ကလပ်ဗီတက်စီကိုယူရိုပါလိကွန်ယူရိုပါကွန်ဖရင့်လိပေါ့နော်အဲ့မှာတော့1-0နဲ့ရှုံးတယ်တခုပဲပြောရချင်တာအဲ့ပွဲမှာသူကအဓိကသမားဆိုတော့က
ဒီမြူကာဆန်ရဲ့ပွဲတော်မှာဒီပွဲထက်ဆင်မှာပါခဲ့တဲ့ကိုသမားလွေးပြီးတော့ဗောနော်ဂျန်နက်ဆယ်ယောဆိုတော့သူကဒီနေသာလန်တော့ခေါ်မသွားတော့ဘူးဗောနော်ဂျန်နက်ခေါ်မသွားဘဲနဲ့သူတို့လန်ဒန်မှာပဲနေပြီးတော့ဒီဝက်ဆန်ရဲ့ဘော်ဒါကိုကျိုးပြီးတော့ပြင်ဆင်ခိုင်းတာဗောနော်အဲဆိုလိုချင်တာကတော့အရန်ဒီနေသာလန်မှာအရန်ဒီထုံသွင်းပြီးတော့ဝမ်းစီကုန်းနဲ့ရှုံးသွားတယ်သူတို့ရဲ့အဓိကပြတ်မှတ်တာတော့ဒီပရီးမီယာလိဂ်ပေါ့နော်ပရီးမီယာလိဂ်မှာဒီအနည်းဆုံးတော့ထိပ်သုံး၄သင်းစင်းပေါ့နော်14ဝန်နဲ့ဘိုးအတွက်ကိုပြတ်မှတ်ထားနေတယ်ရေဆမ်းမဲ့အခုရေဆမ်းမဲ့ပြိုင်ပွဲဝက်ဆမ်းကလည်းတော်တော်လေးကိုခြေစွမ်းထက်နေရဆိုတော့လီဂ်ကတော်တန်လီဂ်ကလူလူဆက်လူကတော့တကယ်ကို risk ယူပြီးတော့ပေါ့နော်အဲပြောမယ်ဆိုတော့ယူရိုပါကွန်ဖရင့်လိဂ်မှာသူတို့ကအရှုံးခံပြီးတော့ပေါ့နော်ဆက်ပြီးတော့ဒီဘော်ဒါကိုအလုံးဝပြင်ဆင်ထားရဆိုတော့ဒီပွဲမှာရလမကောင်းရင်လူလူဆန်လူလည်းပို့ပြီးတော့ဝေဖန်ခံရမှာတည်ကြပါတယ်ဟုတ်တယ်ပေါ့ဝက်ဆန်ကလည်းဒါပရီးမီယာလိဂ်နောက်ဆုံး9ပွဲမှာဒါ2ပွဲနိုင်2ပွဲဒီ2ပွဲရှုံးပေါ့နော်2ပွဲတည်ကြလာတယ်ဒါတော်တော်လေးခြေစွမ်းကောင်းတယ်လို့ပြောလို့ရတယ်ဒါပြင်ဒီနောက်ဆုံးပွဲမှာဆိုလို့ချင်းနဲ့ Everton ကိုနိုင်ရရှိလာတယ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်တော့ဝက်ဆန်ကဒီအိမ်ပွဲမှာဆိုလို့ချင်းခြေစွမ်းကောင်းတဲ့အသင်းပေါ့နော်အဲ့အတွက်ကြောင့်တော့တော်တန်ဟမ်နဲ့တော့တေချာလေးသတိထားတော့ခလာမှာပေါ့တော့ဒီ Newcastle နဲ့ပွဲမှာဆိုလို့ချင်းသူတို့အနေနဲ့ဒီဥဆောင်ကိုရရတယ်ဒါပေမဲ့ဒီ Newcastle ရဲ့ခြေပါကိုနောက်ကနေလိုက်သွင်းတယ်ဆိုတော့ပေးကိုတော့ပေးနေရတဲ့အနေထားဆိုတော့ဒီဘယ်လိုပဲမလဲတေချာလေးခံစစ်ကိုတော့ပြင်ဆင်တင်တယ်ပြီးတော့ဒီအခြေစက်မမိတာတွေကလည်းနည်းနည်းလေးမြင်နေရသေးတယ်ပေါ့တော်တန်ဟမ်အနေနဲ့မြင်နေရသေးတယ်ဆိုတော့ဒီလန်ဒန်တာဝန်မှာဘယ်လိုလုပ်ပြမလဲတော့သူအနေနဲ့ Nuno Santo ကဒီရာဒီမှာရောက်လာတယ်ဒါပေမဲ့ဒီပေါ်မှာရလက်တွေကောင်းတာမှန်ပေမဲ့ရလက်ပြန်ဆိုးသွားတယ်အခုတော့ပြန်ကောင်းလာတာပေါ့နော်အဲ့တော့ကြောင့်တော့နည်းနည်းလေးသူ့အနေနဲ့အတက်ကြတော့များနေတယ်တကယ်လို့ဒါရလက်တွေဒီရာဒီကုံမာရလက်တွေမကောင်းဆိုရင်တော့ထပ်ပြီးတော့အထုတ်ခံရမယ်နေသားလို့တော့မြင်နေပေါ့ဟုတ်ကဲ့ပါနှစ်သင်းလုံးကပြီးခဲ့တဲ့ဂျာရဲ့ဂျာတာပရိညာမို့ပေါ့နော်အဲယူရိုပါပေါ်ရေးကစားရရတယ်ဝက်ဆန်ကတော့တော်တော်လေးကိုပေါ့နော်ဂျာကို3ခုပြန်လာနိုင်ပြီးတော့အဲယူရိုပါလိမှာ3ခုဆိုးနိုင်ပြီးတော့ပေါ့နော်ဒုတိယနေရာအသင်းကို6မိနစ်ဖြတ်ထားဆိုတော့ဝါဆန်ကတော့သူတို့ရဲ့အသင်းသမိုင်းတစ်ချောင်းကိုပရမတ်တော့ချိန်အဲဥရောပရဲ့ဟိုတန်ခွဲကြီးပေါ့နော်ဒီကြားမှာအဝင်ပြန်ခွဲရတဲ့အဒေတာပေါ့နောက်တစ်စက်တက်ဖို့တော်တော်လေးကိုခြေလေးကောင်းနေတယ်ဟုတ်တယ်တစ်ခုပဲရှိတာကအဲ့ဘက်မှာသူတို့ကအဓိကတော့မှအများစုပေါ့နော်အများစုကိုထုတ်သုံးရတယ်ဆိုတော့ဒီဘက်မှာပွိုင်နယ်ပန်းနိုင်တယ်ဟုတ်ကဲ့တစ်ဖက်ကတော်တန်ဟမ်ကတော့သူတို့ကအဓိကတော့မှတော့အနာပေးခဲ့တဲ့အတွက်ကြောင့်မို့လို့အဲဝါဆန်နဲ့ဆိုင်တော့ပို့ပြီးတော့ပေါ့နော်ဒီဘက်ကပို့ပြီးတော့လန်ဆန်းနေတယ်ဟုတ်တယ်ဒီဘက်နဲ့ပတ်သက်တဲ့ချင်းလေးထောင်သုံးသပ်မှဆိုတော့ဝါဆန်ကဝါလုံးပွင့်ထားတဲ့ level 35အနေနဲ့အခုလိုဆို level 20ဖြစ်လာပါတယ်ဂိုးပုံးကြီးကတော့3လုံးပေါင်း60ရတယ်ပြီးတော့3လုံးပေါင်း90ဖြစ်လာပါတယ်အဲကိုဘုံကြီးကဝင်ရုံးတစ်ဆင့်ကြာသွားတာပေါ့နော်။အမေကတော့ဒီပြီးခဲ့တဲ့ဂျာရဲ့ဥရောပပွဲတွေကြောင်းပေါ့နှစ်သင်းလုံးပွဲပန်းနိုင်တယ်။ပြီးတော့လည်းဒီပွဲကအတိတ်ဆုံးမခံနိုင်ဘူးပေါ့နော်။အတိတ်ဆုံးခံလို့ရတဲ့အနေအထားဆိုတော့အဲဒီဘက်မှာတော့အကူကဂိုးအောက်ပေါ့နော်။ဂိုးအောက်ကိုပို့ပြီးတော့အကြိုက်တွေပါတယ်။ဟုတ်ကဲ့ပေါ့ဒါကတော့ဒီတနင်္ဂနွေည Super Sunday ရဲ့အကောင်းပွဲပေါ့နော်။ဒါ10နာရီပွဲ10နာရီပါကစားမယ်ပေါ့။10နာရီမှကစားမယ်။မယ်ယူနဲ့လည်းပါဖို့ဒီပွဲအကြောင်းလေးလည်းသုံးသပ်ပေးပါအောင်။ဟုတ်ကဲ့ပါ။ဒီပွဲကတော့အားလုံးလည်းစိတ်ဝင်စားစောင့်ကြည့်နေတဲ့ပွဲပေါ့နော်။အပွဲပရမတ်တော့ဒီ United ကြောင့်ပြောမှဆိုတော့ United ကလည်းအခုလိုစေပွဲချက်ကလာဟုတ်ဖြတ်တန်းနေရတယ်။ဟုတ်တယ်။ပြီးခဲ့တဲ့လက်စားနဲ့ပွဲမှာ၄ဂိုးနှုတ်ပွင့်နဲ့ရှုံးတယ်။တကယ်ကိုခြေစမ်းမင်းကလည်းဒီသိပ်မကောင်းဘူးပေါ့နော်။ဟုတ်တယ်။နောက်ဆုံးကစားခဲ့တဲ့ဒီ Champions League ဂျာယာမှာဆိုရင်လည်း Atalanta ကို၃ဂိုး၂ဂိုးနဲ့နိုင်ခဲ့တယ်။ဒါပေမဲ့ခြေစွမ်းပန်းရတော့တိတ်ပြီးတော့မကောင်းနေဘူးပေါ့နော်ပုံမှန်ခြေစွမ်းအောက်ကိုရောက်ခဲ့တယ်အဲနှစ်ခုပြတ်ရှုံးနေနေရတယ်ပြီးတော့သုံးခုပြတ်ပြုံးနေတယ်ဆိုတော့စိတ်သက်ပန်းရတော့မြစ်တက်လာနိုင်တယ်ပေါ့နော်အဲတခုပဲအဲဒီခြေစွမ်းပန်းရတော့ပြောရမဆိုတော့ဒီညှဉ်းနှင်ထားလို့ပေါ့နော်ဖြစ်လာပြိတက်တွေညှဉ်းနှင်ထားဆိုဖြစ်မလာသေးဘူးဟုတ်ဒီဘက်မှာလည်းလီဗာပူးကလုံးဝကိုဒီယာဒီမှာပေါ့နော်အကောင်အသင်ဖြစ်နေတာပေါ့နော်လုံးဝကိုရှုံးဝဲမရှိဘူးနိုင်ပွဲတွေတော့ရှောက်ရနေတယ်ပြောကြတဲ့နိုင်ဝဲတော်မှာသူကတိုက်စစ်ပန်းအရန်ကိုကောင်းတယ်ပေါ့နော်သူတို့လည်းချန်ပီယံလိမှာကစားကြရတယ်ဒါပေမဲ့အထရက်တီကိုတင်းအဝေးဘက်မှာပေါ့နော်အဝေးဘက်မှာသွားပြီးတော့အဲနိုင်တယ်ပေါ့နော်သုံးခုနှစ်ခုနဲ့နိုင်တယ်ချန်ပီယံလိမှာလည်းသူတို့ကနောက်တစ်ဆင့်တက်ဖို့ကတိတ်ပြီးတော့စိတ်ကူစရာမလိုတဲ့အနေထားပေါ့နော်ဟုတ်တယ်အဲ့တော့အဲလက်ရှိချန်ပီယံရဆိုတော့လေဗာပူးကတာတယ်အဲယူနိုက်တက်ကတော့အင်ရှင်အာတာဂျဲရဲ့ပြီးတော့လည်းဒီစိတ်တပိုင်းပေါ့နော်စိတ်တပိုင်းမြင့်တက်နေတဲ့အချက်အဲ့နှစ်ချက်တော့ United မှာရှိတယ်တစ်ဖက်ကလီဗာပူးကတော့စိတ်တအမြင့်ဆုံးရောင်းနေတယ်ခြေစမ်းရလည်းအမြင့်ဆုံးရောင်းနေလို့ဆိုတော့ဒီဘက်ကတော်တော်လေးကိုစိတ်ဝင်စားတာတောင်းနေပါလေဟုတ်တယ်ကိုမယ်ယူကတော့ဒါဒီရော်နယ်ဒိုပေါ့နော်လေယာဉ်ဒီပြောင်းချိန်မှာရော်နယ်ဒိုပြန်ရောက်လာပြီးနောက်ပိုင်းဒါပရီးမီးယားလိဂ်ချန်ပီယံဖြစ်မဲ့ဆိုပြီးတော့ဒီချန်ပီယံလာဆင်းမှာတတ်မှတ်ချက်ခံရတယ်ဒါပေမဲ့ဒီအထင်နဲ့အမြင်နဲ့ကတော့နည်းနည်းလေးလွဲနေတယ်ရလဒ်ကတော့ပြန်ပြီးတော့တောက်လျှောက်ဆိုးနေတယ်ဆိုးရှာတယ်ဖီအားတွေများနေတယ်ပေါ့နော်ဒါပရတီဒါတော့တော်သေးတယ်ဒီအတလန်တာနဲ့ပွဲမှာနိုင်လေလို့ဒီပွဲမှာအတလန်တာနဲ့ပွဲမှာဒါထတ်ရှုံးနေဆိုရင်တော့ဖီအားပုံများမယ်အခုလီဗာပူးနဲ့ပွဲလဲထတ်တွေ့ရအောင်မယ်လီဗာပူးနဲ့ပွဲမှာထတ်ရှုံးရင်တော့ဟုတ်ဆိုမဲ့အနေနဲ့ပေါ့နော်ဘယ်လိုပဲတော့အတလန်တာနဲ့ပွဲမှာဒါပြန်နိုင်လိုက်တာကတော့သူတို့အတွက်တော့ဒါဒီဖျားကအနေနဲ့လေးညော့သွားတယ်ဒါပေမဲ့လီဗာပူးနဲ့ပွဲမှာလည်းနောက်ထပ်စံတမ်းမှုတစ်ခုကရှိနေတယ်ဘာလို့ဆိုတော့လီဗာပူးကဒီအရင်မှာ
ဆာလတ်မာနေဒီဒီပေါ့နော်တိုက်စစ်ပိုင်းရတာတော်တော်လေးခြေသွမ်းပြနေတာအထူးသဖြင့်ဒီဒီဘက်ဒီဘာဦးမပြောရမှာဆာလတ်ပေါ့နော်ဆာလတ်ကဒါတော်တော်လေးခြေသွမ်းမှန်နေတဲ့တပွဲကိုတဘုံတော့သွင်းနေတဲ့ဒီကစားသမားပေါ့နော်အဲ့တော့ကြောင့်တော့မန်ယူနေတော့တော်တော်လေးတော့ဒီဘယ်မှာနောက်တန်းကလည်းဒီဘရာနီကလည်းဒီလွဲမဲ့နေထားမှာတပါဘူးကိုဘယ်လိုရှင်လဲပေါ့နော်ဆာလတ်ကိုဘယ်လိုထိမ့်မလဲတစ်ချက်တော့စောင့်ကြည့်ရမှာပေါ့ဟုတ်တယ်အဓိကကတော့ဒီရဲနဲ့ခက်စက်ကဒီခြေသွမ်းပြဂုံးမိနေတဲ့လဘောတက်စစ်ကိုဘယ်လိုထိမ့်မလဲပေါ့နော်ဟုတ်တယ်အထူးသဖြင့်ဒီတိုက်စစ်မှုဆာလတ်ပေါ့နော်တိုက်စစ်မှုဆာလတ်ကအဲ finisher ဘက်နဲ့အရာကိုတိုးတက်လာတယ်ဟုတ်တယ်ပြီးတော့လေသူရဲ့ individual skill ကလည်းကောင်းတယ်ပေါ့တော်တော်လေးကိုကောင်းတယ်ဒီ Man City လိုဘာလို့အသွင်းကင်းတဲ့ဂိုးတွေကြည့်မယ်ဆိုရင်တော်တော်လေးကိုသိတာလို့ပေါ့နော်ဟုတ်တယ်သိတာလေအရာကိုကောင်းတယ်အဲ့တော့ဒီဘက်မှာဒီ waffle နဲ့ဘက်မှာဆိုလည်းသူတဘိုးပဲသွင်းနိုင်တယ်ဒါပေမဲ့အဲ့ကိုကလူတွေကိုလှတယ်ပေါ့ဟုတ်ကဲ့တိုင်ဘက် area ထဲမှာလူကစားသမား3ပြိုင်ဘက်3လောက်လောက်ဖောက်ပြီးတော့မှသင်းသွားဆိုတော့ဒီဘက်မှာ United ကခက်စက်က Varane ပါနိုင်ဦး Lindy Love နဲ့ Maguire သူတို့မျိုးက Maguire ကလည်းကျန်တဲ့အတလန်တာဘွေမှာဂိုးသွင်းနေတာတော့ပြန်တယ်ဒါပေမဲ့ပုံမှန်ခြေစွမ်းပေါ့ပုံမှန်ခြေစွမ်းသူရဲ့အဓိကတာဝန်ပေါ့နော်ဒီခက်စက်ပိုင်းမှာလည်းနည်းနည်းလက်ဟမှုတွေနည်းနည်းရှိနေသေးတယ်ဆိုတော့ဒီဘက်မှာဘလိုထိမ့်လဲပေါ့နော်ဟုတ်တယ်ဒီဘောက်တိုက်စစ်ကိုဘလိုထိမ့်လဲဒီဖာမီလိုကလည်းဂိုးတွေပြန်ပြီးလာတယ်ဟုတ်တယ်ဒီမာနီနဲ့ဆာလက်ကတော့အစိုးရကဂိုးမျိုးပြီးတာပေါ့နော်အဲ့တော့အရင်လိုဒီလောကကြောက်ဆက်ကောင်းတဲ့တိုက်စစ်တွေလုံးဖြစ်လာတဲ့ဒီဖာမီနိုတို့ပေါ့နော်ဒီလောက်တက်စစ်တွဲလုံးကိုအဲယူနိုက်တက်ခက်စက်ကဘယ်လိုထိမ့်လဲဆိုတော့ဒီဘွဲရဲ့အသက်ပေါ့နော်ဒီဘွဲရဲ့အဓိကအချက်ဖြစ်လာနေပါတယ်ဟုတ်ကဲ့ပေါ့ဒါကျွန်တော်ဒီနေ့တင်းရဲ့အချိန်လေးသုံးသပ်ပွားရဆိုတော့ဒီနေ့တင်းရဲ့ဒန်လူစင်းရဲ့ဒီပွဲထွက်လူစင်းလေးပေါ့နော်ကျွန်တော်ကတော့မန်ယူတင်းရဲ့ဒန်လူစင်းရဲ့ပွဲထွက်လူစင်းပြောပြခြင်းနဲ့မန်ယူတင်းရဲ့ဒန်လူစင်းမှာတော့ဒါဗာလီရဲ့ဒီယာလူပဲပေါ့နော်ဒီနေ့ကတော့ချိန်ဒီပေါ့လည်းမယ်ဒါမာရှယ်ရဲ့ဖရက်ရဲ့ရက်ရှ်ဖို့ရဲ့ပေါ့နော်ဒီကစားသမားတွေကတော့မသေးကြသေးတဲ့အနေထားဒီခံမပွဲထွက်လူစင်းမှာဆိုရင်တော့မန်ယူကတော့ဒီဘိုးသမားညံမှာတော့ဒီယာနောက်ဒန်လီယောက်တမတော်ဒါဝမ်ပစ္စာကရဲ့ဒီနီလော့ရဲ့မက်ဂွာရီရဲ့ဒါလူရှော့ရဲ့ပေါ့နော်ဒီကွင်းလေးမှာတော့ဒါတိုမီနီနဲ့မာတစ်ဒါမဲ့လေဖရက်နဲ့တိုမီနီနဲ့တွဲမလားပေါ့နော်ဖရက်ကတော့မသေးကြသေးတဲ့အနေထားဆိုတော့ပြောလို့တော့မရသေးဘူးဒီနောက်တဲ့ကွင်းလေးတိုက်စစ်ပိုင်းမှာတော့ဒါကွင်းဦးရဲ့ဖာနန်ဒက်ရဲ့ပေါ်ပါရဲ့ထောင်တိုက်စစ်မှာတော့ရော်နယ်ဒိုပဲဦးဆောင်လာဖို့များနေတယ်ပေါ့ဟုတ်ပါပါဒီလီဗာပူးကမှာတော့ဒီဒါရိုက်တာမောင်းနေတဲ့ကတော့ဒီကာလာရှင်းနောက်နေတဲ့လူငယ်ကွင်းလေးလူအီလီယောရှိတယ်ပြီးတော့နောက်တဲ့လူငယ်ကွင်းလေးလူကာတက်ဂျုံပေါ့နော်သူတို့နှစ်ယောက်ကတော့ဒီဘောဦးတည်ရောပေါ့လွှတ်ချက်မှာဖြစ်ပါတယ်ဒါကြတိုက်စစ်မှုအိုရီဂီနဲ့နောက်ထပ်ဒီပွဲရလေပေါ့နော်တီယာဝအက်ကန်တာတို့နှုတ်ကောဒီဘက်မှာပါဝင်နိုင်ဖို့မတိမချဖြစ်နေပါတယ်အဲဒီဘက်နဲ့ပတ်သက်တဲ့လေဘာဦးရဲ့ပေါ်ထွက်လူစင်းပေါ့နော်ခံနိုင်မှာဆိုတော့အဲဘုဒ္ဓမနီယာကထုံးတဲ့တိုင်မဲ့အလီစင်းရှိလာပါမယ်ဟုတ်ကဲ့ညနောက်ကနေမှာတော့အာနိုဘဟုခက်စစ်မှာတော့ဖန်တိုက်နဲ့မာတစ်ပဲပေါ့နော်အဲဘယ်ဘက်ချမ်းမှာတော့ဘယ်နောက်ကလူဖြစ်ကတော့ဒီဘောပစံရှိပါမယ်ဒီကွင်းလေမှာကကြတော့နည်းနည်းအပေါင်းလေးတွေရှိလာတယ်လို့ပေါ့နော်ဟုတ်တယ်ဘဟုခကွင်းလေဘဟုခက်စစ်မှာတော့ဒီဖာဘီဟိုးပေါ့နော်ဖာဘီဟိုးပြန်လဲပေါ်လာနေပါလေညမချမ်းမှာတော့အသင်းကဟန်နာဆန်ပေါ်လာနေပြီးတော့ဘယ်ဘက်ချမ်းမှာတော့မီနာပေါ့နော်ဟုတ်ကဲ့ဒီကတော့ဒီဘဟုကွင်းလေကဒီ creation fighter ဆိုင်ပေါ့နော်လောကနှုတ်ပို့ပြီးတော့လေးထားတဲ့အတွက်ကြောင့်မလို့ဟုတ်တယ်မှာဒီတော့ဆိုတော့လောကလုံးကောင်းမှုကြပါလားအဲ့တော့ဒီတော့ပေါ်ထွက်လာနိုင်မယ်လို့ပြောလို့ထင်ပါတယ်ဟုတ်ကဲ့တိုက်စစ်ပိုင်းမှာတော့ဒီထုံးကတိုင်းပဲဒီညမချမ်းမှာတော့ဆားလက်ရှိမယ်အထောက်မှာဖာမီနိုရှိမယ်ဘယ်ဘက်ချမ်းမှာတော့မာရှိမယ်ဟုတ်တယ်အရင်တော့ရာသီအစလောက်ကတော့ဒီဖာမီနိုနေရာမှာဂျူလာကိုပြောတာလေဒါပေမဲ့ဖာမီနိုကအခုနောက်ပိုင်းဘိုးပြန်ပြီးလာတဲ့နေရာမှာဆိုတော့ဒီဘက်မှာလည်းဖာမီနိုဒီဆားလက်မာနေတွေ့ပေါ်တော့ဒီကတိုက်စစ်တွေ့လို့ကိုပဲဆက်ပြီးတွေ့ရမှုများပါတယ်ဟုတ်တယ်ကိုလေဘာဘူးတိုက်စစ်တွေ့ရတော့ပြန်ပြီးတော့မြင်ရတယ်ဘာလို့ဆားလက်ဖာမီနိုမာနေပေါ်တော့ဒါတော်လေးဒီပြီးခဲ့တဲ့ရာသီတော့ဆိုတာတော်လေးကောင်းခဲ့တဲ့အတွက်ဒီဂျိုတာကလည်းအခုရောက်လာပြီးနောက်ပိုင်းခြေစွမ်းပြတယ်ဒါပေမဲ့အခုဂျိုတာပြန်နာသွားတယ်ဖာဘီနိုကပြန်ပြီးတော့ခြေစွမ်းပြပြတယ်ပြီးခဲ့တဲ့1-4နဲ့ပွဲမှာဆိုလို့ချင်းလည်းဒါဟတ်ထရစ်တွင်သွားတဲ့အနေအထားဆိုတော့ဘယ်လိုပဲဖြစ်တော့ဒီရေကန်အစ်ကြအစ်မော်နော်အခုဂျိုတာနာတဲ့အချိန်မှာဒါဖာဘီနိုကအရင်ခြေစွမ်းပြပြတဲ့အနေအထားဆိုတော့ဘယ်လိုပဲဖြစ်တော့ဒီပါဦးတော့ကောင်းတယ်ဒီထက်ပိုကောင်းတာနောက်တန်းမှာဒါဖန်ဒိုက်ပြန်ပါလာတဲ့အနေအထားမှာတော်လေးခက်စစ်ကပြန်ပြီးလုံသွားတဲ့အနေအထားပေါ့နော်အရင်တော့ဆိုလို့ချင်းဒီမားတွေများနေတဲ့ကိုယ်တွေပေးနေရတဲ့အနေအထားမှာအခုတော့ဖန်ဒိုက်ပြန်ပါလာတဲ့တူတာဒီခံစစ်ကလည်းလုံသွားပြီဆိုတော့မန်ယူခံစစ်ပေါက်နေတာနဲ့တဘောဦးတိုက်စစ်ကောင်းနေတာနဲ့ဒီဘလူးကြီးဆိုင်ပဲပေါ့နော်မန်ယူနေနဲ့ဘလူးကြီးဆိုင်ပဲဒီတစ်ချက်ကတော့ဒါတော်တော်လေးစိတ်ဝင်စားဖို့ကောင်းနေတယ်ပေါ့ဟုတ်ကဲ့ဒီ United မှာအဓိကကတော့เนาะအဲသူကတင်းဝပိုင်းကတော့လိုသေးတယ်တင်းဝပိုင်းလိုသေးတယ်အဲဒီနိုင်ပွဲတွေဆိုရရနေတာပေါ့နိုင်ပွဲရရဆိုတော့အတလန်နဲ့ပွဲပေါ့နော်အတလန်နဲ့ပွဲမှာနိုင်စားနိုင်ဝါတော့ဒီတူဦးကြီးခြေစမ်းရတာနိုင်ဝါတော့ပေါ့နော်ဒါပေမဲ့ဒီအသေးလိုက်ကစားပုံကတော့လိုအပ်ချက်တွေရှိနေတယ်လီဗာပူးကတော့အသေးလိုက်ကစားပုံလည်းကောင်းတယ်ဒီတူဦးကြီးဆွမ်းရလည်းအမြင့်ဆုံးနေတော့ရောက်နေပေါ့နော်ဒီ United ရဲ့အားနဲ့ချက်ကတော့ထုံးတဲ့ပုံတော့ခက်စစ်ပိုင်းဘာလို့ကဒီကိုသမားဒီကီယာကဒီကီယာဒီမှာပြန်ပြီးတော့ distance ပြနေတယ်ပေါ့နော်မဟုတ်ရင်ဒီဒီထက်တော့ပို့ပြီးတော့ဆူသွားသွားနိုင်တယ်အဓိကကတော့ဒီ United ရဲ့ခက်စစ်ပေါ့နော်ဒီ၄ရောက်တဲ့ခက်စစ်ပေါ့နော်၄ရောက်တဲ့ခက်စစ်ကဒီ open လေလောက်တာနေရာယူတာတွေရောနောက်ပြောမာကင်ပိုင်းတွေပေါ့နော်ဟုတ်တယ်ဒီဒုက္ခကစားတဲ့နေရာမှာလည်းလိုအပ်ချက်တွေရှိတယ်အတ္တရဏနဲ့ဘွယ်ပါဆိုရင်လည်းအဲ့လိုတော့ဒီလူရှော့ဘာလို့ကဒီ
လွတ်သွားတဲ့အတွက်ကြောင့်မလို့ပထမကိုပေးလိုက်ရတယ်ဒုတိယကိုကလည်းအဲ့လိုပဲဒီမဘွားကြီးဒီလူကကသားပေါ့နည်းနည်းလေးလိုသွားလို့ပေါ့နော်ဒုတိယကိုပေးလိုက်ရတယ်ဆိုတော့ဒီဘက်မှာလည်းအဲ့လိုအမှားတွေဆက်ပြီးတော့ကျုပ်လူတွေကမရဘူးပေါ့နော်ဘာလို့ဆိုတော့ဒီလပဦးဘွားကျတော့ဒီအတရနာလိုမျိုးဒီခါစစ်ပိုင်းကလုံးဝပေါက်နေတယ်အတင်မဟုတ်ဘူးဟုတ်တယ်အဲ့တော့တကယ်လို့ဆိုအဲ့လိုမျိုးဘိုးတွေသာစောစီးပေးလိုက်မှဆိုရင်ယူနိုက်တက်အနေနဲ့ဒီအတရနာနဲ့ပွဲရလို့ပဲပြန်လာနိုင်ဖို့ကတိတ်ဘူးလို့ပြောတော့ခြေစားပိုင်းရဒီကြည့်မယ်ဆိုရင်လည်းလပဦးကအတရနာထပ်ပို့ပြီးတော့ကောင်းတယ်ပေါ့အဲ့တော့ဒီယူနိုက်တက်နေတော့အိမ်ဝင်းမှာပို့ပြီးတော့ဒီစုစည်းကစားဖို့လိုအပ်နေတယ်ဟုတ်တယ်အရင်လိုမျိုးဒီတိုက်စစ်ခန့်စစ်ပေါ်ပေါ့နော်ခန့်စစ်ကိုလုံးဝဖွင့်ပြီးစော်လို့ကမရဘူးပေါ့နော်အဓိကတော့အဲကြည်ကြည်လေးနဲ့စောရမယ်အဲအဓိကပြီးတော့လဲဘယ်ညာတောင်းမှလေးပေါ့နော်ဘယ်ညာတောင်းမှနေပြီးတော့ cross board ဖြတ်တယ်ကိုလူအပ်နေတယ်ဟုတ်ကဲ့ဒီတိုက်စစ်မှုတော့တော့ဒီခေါင်းလိုက်လဲကောင်းတယ်ပေါ့နော်ပြီးခဲ့အဲ့ဒါနဲ့ပွဲမှာဆိုရင်လူရှော်ရဲ့ဘယ်တော်မှဖြတ်တယ်ပေါ့ခေါင်းလိုက်ပြင်းမှာတော့ပေါ့နော်ဟုတ်ကဲ့အဲ့တော့ဒီမှုမှာလဲဒီ cross board တွေလူအပ်နေတယ်အဲညာနောက်ကလူကပစ္စတာတော့လည်းနည်းနည်းတိုက်စစ်ပန်းကိုအားနေတယ်ပေါ့နော်အဲ့တော့သူ့နေရာအတွက်ကသူ့နေရာတော့ကလည်းဒါတော့ကလည်းစိတ်မချအောင်ပေါ့ဟုတ်ကဲ့အဲ့တော့ဒီမှုမှာ one way ဆက်တာပဲဆက်ပါလာနိုင်မယ်သူ့အနေနဲ့ကတော့ဒီဘိုးရှိရောဘောတော့ဖြတ်တင်ပေါ်တယ်ဒီသားလေးတို့လည်းမလိုအပ်နေတယ်အဲ့လိုဆိုတော့ United တက်ဆက်ကပို့ပြီးတော့ထက်မြက်လာနေတယ်ပေါ့နော်ဟုတ်တယ်ဟိုဒီတရားဒီမှာဒါဘာလို့ခေါ်လိုက်တာတော့ United ခံသစ်အတွက်တော့တမျိုးကောင်းနေဆိုပေမဲ့အခုထက်နာသွားတဲ့အနေထားဆိုတော့တော်တော်လေးကန်ဆိုးတယ်လို့တော့ပြောလို့ရတယ်ဘာလို့ဆိုတော့ McGuire တရား McGuire လည်းတခါလေးရလို့ရှိရင်သူကဒီလိုအမားတွေကမထင်ဆိုလို့လောက်တတာပေါ့နော် Lesson နဲ့ပုံမှန်ဆိုလို့ရှိရင်လည်း Marking ကမယ်လုံးပေါ်တော့ခြေပါဖို့ပေးလိုက်တဲ့တုံးဆိုလို့ရှိရင်ဒါမာကင်ကတ်ရမယ်အလုံးပေါ်တော့မာကင်မကတ်ပဲနဲ့ဒါနည်းနည်းလေးကြောင်တောင်ဖြစ်နေတဲ့အနေထားတော့မက်ဂွာရီကိုဒါလိုက်ထိန်းနေတာတော့ဘာနေပေါ်တော့ဘာနီလိုက်ထိန်းနေတဲ့အနေထားမှာဒီဘာနီနာဝိုက်ဆိုလင်နီလော့နဲ့ဘလို့ပြန်တွဲပလဲပေါ့နော်လင်နီလော့ကလည်းဒါအခုမှပြန်တွဲရမယ်အနေထားပေါ့နော်ပြီးခဲ့တဲ့ရာသီကျတော့တွဲတာမှန်တယ်ဒါပေမဲ့အခုမှပြန်တွဲရတဲ့အနေထားဆိုတော့ချိတ်ဆက်မိပါမလားပေါ့နော်ဒီပြီးတော့ဒီဘက်မှာလည်းဘယ်နောက်ခံလို့နေရာမှာပဲဒါလူရှော့ကပဲအတက်ဆင်းလိုက်ကြတာဝမ်ဘီဆာကတိတ်ပြီးတော့အတက်ဆင်းလိုက်မလာဘူးပြီးတော့ဒီတိုက်ဆစ်လိုက်ပါမှုပိုင်းတော့ဒီဖြတ်တင်ပေါ်ရရောလူရှော့တက်စားလို့ရှိရင်တော့ဝမ်ဘီဆာကနည်းတယ်ပေါ့နော်အဲ့တော့ကြောင့်တော့United အနေနဲ့တော့ညာနောက်ခံလူမြာတော့နည်းနည်းလေးဒါဒီအပြောင်းရှိပေါ့နော်အပြောင်းရှိရင်မှညာနောက်ခံလူမြာတော့နည်းနည်းလေးပြင်ဖို့တော့လိုတယ်။ဒါပါဘူးဘက်ကိုကြည့်မဲ့ဆိုတော့လုံးဝပြီးပြည့်စုံတဲ့အနေထားပေါ့နော်အာလိုဆိုတာလည်းဒါဖြတ်တင်ပေါ်တွေပေါ့နော် Robertson ဆိုလို့ရှိရင်လည်းဖြတ်တင်ပေါ်ကောင်းတဲ့အနေထားပြီးတော့ဒီတိုက်စစ်ပိုင်းမှာဆိုလည်းဆာလက်ရဲ့မာနီရဲ့ဖာမီနိုရဲ့ပေါ့နော်ဒီသုံးယောက်ကလည်းဒါလူကျုံထောက်ချောက်ဖောက်ထွက်တဲ့နေရာမှာတော်တော်လေးကောင်းတယ်ပေါ့နော်အဲ့အတွက်ကြောင့်တော့ဒီလက်ရှိတော်တော်လေးကောင်းနေတဲ့ဒီတိုက်စစ်အတွဲကိုမန်ယူနီနဲ့ဘယ်လိုထိမလဲပေါ့နော်အဲ့အတွက်ကြောင့်တော့ဒီတိုက်စစ်ကိုဒါထိနိုင်မယ်ဆိုတော့မန်ယူနီနဲ့တော့ဒါchance ရှိနေတာရှိလာနိုင်တဲ့အနေဒါရှိတယ်ဆိုတော့ကျွန်တော်ကတော့မယုန်နေတော့တိတ်မလွယ်လောက်လို့တော့မြင်နေပို့ဟုတ်ပါပါအဲဒီဘက်ကပတ်သက်တဲ့ဒီကြီးနေတာပေါ့နော်အဲဈေးနေတော့ပြောမှာဆိုတော့ Liverpool ကနေပြီးမူလောက်ခွင့်နေတာလည်း level 40နေပြီးခုလို level 30ဖြစ်လာပါတယ်အဲဘိုးဘုံကြီးကတော့3.50နေပြီး3.20ဖြစ်လာပါတယ်အဲဘိုးဘုံကြီးကတော့တို့တက်လာတာပေါ့နော်ဟုတ်ကဲ့ Liverpool ကဝိုးကူမှာပြတ်သက်သက်ပြေးလာတော့ဒါမျှတာတဲ့အကြောပြမှုပေါ့နော်ဒီ Liverpool အနေနဲ့ဒီအနေဆုံးပြေကစားမယ်လို့ဂျီမန်ထားမှာဆိုတော့ဒီဘောကိုကစားတင်တယ်ပေါ့နော်အဲပို့ပြီးတော့စိတ်ဝင်စားစားတောင်းတာကတော့ဘိုးဘုံကြီးဖြစ်ပါတယ်ဘိုးဘုံကြီးက3.20ဒါလည်းဖြစ်တဲ့တဲ့ကြီးပြောင်းလဲမှုပေါ့နော်ဟုတ်ကဲ့ဘာလို့ခုနပြောသလိုလေဘောကဒီ United ကနောက်ဆုံးနှစ်ပွဲမှာ6က6ဂိုးတော့ပေးထားတယ်ပေါ့နော် Leicester ကိုဒီကိုပြီးတော့လဲဒီ Atalanta ကို2ဂိုးပေါ့ဟုတ်တယ်ခုရင်ဆန်းမဲ့ Liverpool ကဒီ Leicester ကို Atalanta ကိုအများကြီးပိုကောင်းတဲ့အသိပေါ့နော်အဲ့တော့ဒီဘက်မှာ Obiya ကလည်းများနေတယ်ပြီးတော့ Liverpool ကြည့်မယ်ဆိုလေဘောကိုကြည့်မယ်ဆိုရင်လည်း Liverpool ကဒီ Atalanta ကိုလို့တက်စစ်သိပ်မကောင်းတဲ့အသိကို2ဂိုးပေးလိုက်ရတာပေါ့နော်2ဂိုးပေးလိုက်ရဆိုတော့ဒီဘက်မှာလည်းဘိုးပြောက်ကိုများတယ်ပေါ့နော်အဲ့တော့ဘိုးကဒီဘက်မှာဘိုးပေါင်းကြောင်းနေမှုပေါ့နော်ဘိုးပေါင်းကြီးကြောင်းနေမှုကတော့ဖြစ်တဲ့ပြစ်လိုက်တဲ့အတွက်ကြောင့်မို့လို့ဘိုးပေါ်ကိုပို့ပြီးတော့သဘောကျောင်းပြပါတယ်ဟုတ်ကဲ့ပါမြဒါကျွန်တော်ညီကိုလူတင်ဆက်ပေးခဲ့ရတော့တနည်းနည်းညာပွဲစဉ်၃ပွဲဖြစ်ပါတယ်နောက်လာမယ့်ပွဲစဉ်တွေရှိလဲကျွန်တော်ညီကိုတွေကဆက်လက်ဆွေးနွေးတုံ့တက်ပေးတော့မှာဖြစ်လို့ဘောလုံးစားပိတ်တယ်များဆောက်မှကြည့်ဖို့ဖိတ်ခေါ်လိုက်ပါတယ်ကြည့်ရှုအားပေးတဲ့ပိတ်တယ်များအားလုံးကျေးဇူးတင်ရှိပါတယ်မြ